ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်မမင်းတို့တော်ဝင်နဂါ channel လေးရနေပြီးတော့ချရတဲ့ကကာတွေကိုပြန်လဲကြိုဆိုလိုက်ပါရရှင်မင်းဒီနေ့ပြပေးသွားမယ့်ဒီဇိုင်းလေးတွေဆိုရင်တော့အရင်ကမှချစ်စရာကောင်းပြီးတော့လူငယ်ဆန်ဆန်လေးနဲ့ဝတ်လိုက်တဲ့ခါမှလည်းပေါ့ပေါ့ပပလေးဖြစ်စေတဲ့ 18K လက်ကောက်ဒီဇိုင်းလေးတွေပဲဖြစ်ပါရရှင်လဲရောင်းလေးတွေရာဆိုရင်လည်းလဲ30ရောင်း15လေးနဲ့ပဲရောင်းချပေးနေတာဖြစ်တဲ့အတွက်အရင်ကမှလည်းတတ်ပါရရှင်တခြားကြည့်နေတဲ့ဒီဇိုင်းလေးရှိရင်လည်းမင်းတို့ရဲ့ comment လေးမှာလည်းလာရောက်ရေးပြီးလူလဲရပါရရှင်မင်းဒီကြလေးပြပေးထားပါရရှင်ပြပေးထားတဲ့ပေါ့နော်လက်ကောက်ဒီဇိုင်းလေးဟာဆိုရင်ဘောလုံးလေးကိုမှအရန်ချစ်စရာကောင်းတဲ့ပလဲတင်ကြီးတဲ့ပုံစံဒီဇိုင်းလေးဖြစ်ပါတယ်ရှင်။ grand ချိန်လေးဟာဆိုရင်လည်း 2.08 grand လေးဖြစ်ပါတယ်နော်ဒီဒီဇိုင်းလေးဆိုရင်ပေါ့ပေါ့ပပလေးလည်းဖြစ်တဲ့အရန်ကိုမှလည်းချစ်စရာကောင်းတဲ့ဒီဇိုင်းလေးပါရှင်။ daily wit နဲ့သူတွေအတွက်ဆိုလည်းအရန်ကိုမှအဆင်ပြေပြီးတော့လှတဲ့ဒီဇိုင်းလေးမို့လို့မမြင်ရတော့ပေါ့နော်ဒီကြားလေးပြပေးထားပါတယ်ရှင်။တခြားကြည့်နေတဲ့ဒီဇိုင်းလေးရှင်လည်းမင်းတို့ရဲ့ comment လေးမှာလာရောက်ရုပ်ပေးလို့လည်းရပါတယ်ရှင်။အမားတို့ပေါ့နော်သုံးချင်တဲ့ငွေမှာကာလာလေးတွေပြောပြီးတော့လည်းမင်းတို့ရှာဟိုင်းလို့ရပါတယ်နော်ဒီလက်ကောက်ဒီဇိုင်းလေးဆိုရင်အရန်ချစ်စရာကောင်းတဲ့တော့ဒီလိုမျိုးပေါ့နော် adjust 2ပုံစံလေးနဲ့ပါရှင်အရန်ကမှလာပါရဲ့ရှင်ဝဝပိန်ပိန်ပေါ့နော်လက်ပြည့်တဲ့သူတွေဝတ်မယ်ဆိုလည်းအရန်ဆင်ပြေတဲ့ဒီဇိုင်းလေးပဲဖြစ်ပါရဲ့ရှင်ဒီဇိုင်းပေါ့နော်လက်ကောက်ဒီဇိုင်းလေးရာဆိုလည်းအရန်ချစ်စရာကောင်းတယ်သူရဲ့စက်ဖြတ်လေးရာဆိုရင်လည်းလာအရန်ကောင်းတဲ့တဲမှာပါပါရဲ့ရှင် grand ချိန်လေးရာဆိုရင်လည်း 5.17 grand လေးဖြစ်ပါရဲ့ရှင်ထူထူတဲ့ချစ်ဒီဇိုင်းလေးတွေမှာဝေးရတာသဘောကျတဲ့သူတွေဆိုတော့လည်းခုပြရဲ့လက်ကောက်ဒီဇိုင်းလေးယူထားတင်ပါရဲ့နော်ဒီဇိုင်းလေးဆိုရင်အရန်နဲ့ချစ်စရာကောင်းတယ်လက်ကောက်တွေဝတ်တဲ့အခါမှာထိမိခိုင်းမိတာမျိုးတွေအတွက်ကျူးရပေးတာမျိုးတွေစိတ်ပူလဲဆိုရင်တော့မမေခုပြပေးထားရဲပေါ့နော်ရှီတိုင်းလက်ကောက်ပျော်လေးရှူပါရှင်ဒီဇိုင်းလေးဆိုအရန်ချစ်စရာကောင်းတယ်ပြီးတော့ပေါ့နော် 18K လေးတွေကအကျန်းလေးခံနေရှီလဲမာတာမို့လို့ထိမိခိုင်းမိတာမျိုးတွေလည်းသူအလွယ်တကူကျူးရပေးတာမျိုးလည်းမရှိတာမို့လို့အရန်ဆင်ပြေပါလေရှင်မမေတေချာလေးပြပေးထားပါရဲ့နော်ပြပေးထားတဲ့လက်ကောက်ဒီဇိုင်းလေးရာဆိုရင်လည်းအရန်ချစ်စရာကောင်းတဲ့ခရီးတန်းလက်ကောက်ဒီဇိုင်းလေးပဲဖြစ်ပါရဲ့ရှင်သူရဲ့စက်ဖြတ်လေးရာဆိုရင်အရန်ကမှလာအားကောင်းနေတဲ့မှာလည်းပါတယ်အရန်လေးလှပါရဲ့ရှင် grand ချိန်လေးရာဆိုရင်လည်း 4.5 grand ဖြစ်ပါရဲ့ရှင်ဒီဒီဇိုင်းလေးဆိုရင်အရန်ကမှချစ်စရာကောင်းတဲ့ထူထူတဲ့ချစ်ဒီဇိုင်းလေးဖြစ်တဲ့အတွက်ပွဲတော့ပွဲလောက်ဝတ်ချင်တဲ့သူအတွက်ဆိုလည်းအဆင်ပြေတဲ့ဒီဇိုင်းလေးတွေမှာလည်းပါပါတယ်ရှင်မမေတေချာလေးကြည့်လို့ရအောင်လို့လည်းအနီးကပ်လေးပြပေးထားပါတယ်နော်ဒီဇိုင်းလေးတွေရာဆိုရင်လည်းအရန်ကမှချစ်စရာကောင်းပါရဲ့ရှင်ပေါ့နော်ချရတဲ့ကကာတွေကိုဆိုင်ရောက်လာစရာမလိုပဲနဲ့သိစိတ်ကြည့်ရှုလို့ရအောင်လို့ဗီဒီယိုလေးနဲ့နေ့စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်မမင်းတို့ရဲ့ page လေးလို like and follow လုပ်ပေးကြပါဦးရှင်။ဒါအပြင်တခြားကြည့်ချင်တဲ့ကျန်တာပစ္စည်းလေးရှိရင်လည်းမမင်းတို့ comment လေးမှာလာရောက်ရေးခဲ့ပေးလို့ရပါတယ်ရှင်။မင်းတို့ရဲ့ဗီဒီယိုလေးကိုစအဆုံးကြည့်ရှုပေးကြရဲ့တူကြောက်စီတိုင်းကိုလည်းမမင်းတို့တော်ဝင်ကမိသားစုကကျေးဇူးများတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။